ကျမတို့မူကြပါစားခင်ဗျာမတ်လ9ရက်နေ့လည်ခင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ဝေယံပါလေးကေရော်ဒေတာမှာစစ်ပွဲတွေပြန်ပြီးတော့ဖြစ်ပွားနေပါတယ်ခင်ဗျာရုရှားရဲ့ပုံကျမှုတွေကြောင့်ယူကရိန်းမြို့ရွာတွေထဲမှာလူတွေသိမ်းမောင်းများစွာပိတ်မိနေပါတယ်မိုင်းရှင်းလင်းမှုစက်ပစ္စည်းကိရိယာတွေလိုအပ်နေတယ်လို့မင်းတက် CDF ကပြောဆိုလာပါတယ်တရားချောင်းမြို့မှာတော့ဆီယနာရှင်စန့်ကျင်ရေးဆိုင်ငယ်တွေနဲ့လှည့်လည်ပြီးတော့ဆန္ဒပြနေကြပါတယ်ခင်ဗျာဒီသတင်းတွေနဲ့အတူဒီကနေ့နေ့လယ်ပိုင်း3နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါပါခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့မြောက်ရီတောင်ဘက်မှာရှိတဲ့၄ကီကောဒေတာရှုခင်းသာပန်းညံကုန်းနေရာနီးအခြေချထားတဲ့စစ်ကောင်စီအမြောက်ကုန်းနေရာမှာဒီကနေ့မတ်လ9ရက်မနေ့အစောပိုင်းကနေစတင်ပြီးစစ်ကောင်စီစစ်ကြောင်းတွေကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့တွေရှိရာဘက်ကိုလက်နက်ကြီးလက်နက်ငယ်တွေနဲ့စတင်ပစ်ခတ်ပြီးတိုက်ပွဲဖြစ်ပွားနေကြောင်းသိရပါပါတယ်ခင်ဗျာKNL ပူပေါင်းတပ်ဖွဲ့ဘက်ကပါဝင်တိုက်ခိုက်နေသူတို့ပြောပြတာကတော့လိကိကောခွေးကုန်းပေါ့အဲ့ဒီမှာညကပောက်ကွဲမှုဖြစ်တန်ကြားရတယ်ခဏတော့လက်နက်ငယ်ပစ်ခတ်မှုတွေလုပ်တယ်သူတို့တပ်ဖွဲ့ဝင်ချင်းချင်းပစ်ကြတာလို့ထင်တာညကကျွန်တော်တို့ဘက်ကပစ်ခတ်တာတော့မရှိဘူးဒီမနေ့6နာရီကျော်မှာရသေကူတောင်ကျောဘက်ကိုစစ်ကောင်စီဘက်ကစပြီးတော့ပစ်တာကနေအခုတိုက်ပွဲဖြစ်နေပါတယ်ခွေးကုန်းကလက်နက်ကြီးတွေနဲ့ပစ်ထုတ်နေတယ်ဇက်တိုက်ပါပဲဒီနေ့မနေ့ပြစ်ခတ်နေတာကပို့ပြီးတော့အင်အားတုံးလာတယ်ကျွန်တော်တို့လည်းနေရာစုံကနေပြန်ပြီးတော့တိုက်ခိုက်နေပါတယ်လို့သူကတိုက်ပွဲအခြေအနေကိုပြောပြပါတယ်ခင်ဗျာမက်ရှလာ2ရက်နေကနေစတင်ပြီးစစ်ကောင်စီတပ်ဘက်ကဒေသအခြေစိုက်နေချားဆောင်တက် BGF တွေနဲ့ပူးပေါင်းပြီးစစ်အင်အားတိုးချဲ့ပြီး KNL ပူးပေါင်းတက်တွေရှိရာနေရာတွေကိုစစ်ကြောင်းတွေထိုးပြီးနေမြေရှင်းလင်းရေးလှုပ်ဆောင်နေတဲ့အတွက်လေးကီကောဒေသချင်းဆက်လမ်းပိုင်းဖြစ်တဲ့ဖလူးလေးရသေးကူလမ်းပိုင်းမှာနေ့စဉ်ရမချားပြစ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားလျက်ရှိတယ်လို့မြေပြင်သတင်းအရသိရပါတယ်။ဒါ့အပြင်လေကြောင်းကနေကင်းထောက်လင်းရင်ပြန်တန်းထောက်လန်းမှုတွေစစ်ကောင်စီဘက်ကဇက်တိုက်လှုပ်ဆောင်လာတဲ့အတွက်လုံခြုံရေးအတွက်စိုးရိမ်မှုရှိလာတယ်လို့နေရမပြန်နိုင်သေးတဲ့ဖလူးလေးစစ်ဘေးရှောင်ဒေသခံတို့ကလည်းအခုလိုပြောပြပါတယ်။အခုတလောကဒီဘက်ရွာတွေမှာ VGF တပ်နဲ့စစ်ကောင်စီတပ်တွေကဖလူးကြီးဖလူးလေးဘက်မှာရောလေးကီကောမေဝါခီဘက်မှာရောအင်အားတိုးလာတယ်။ KNU တပ်တွေရှိတဲ့ရသစ်ကူဘက်လေကဘော်ရေတကုံဘက်ကိုနေမြေရှင်းလင်းမှုဒီရက်တွေထဲမှာလက်လက်ကြီးနဲ့ဟိုပစ်ထုတ်ဒီပစ်ထုတ်ရန်တမ်းပစ်ခတ်တာတွေရှိတယ်ဒရုန်းပြန်တာတွေကင်းတောက်လေရင်ပြန်တာတွေရှိတယ်ကျွန်တော်တို့စစ်ဆောင်တွေစုပြီးရှောင်နေတဲ့ဘက်တော့တတိထားပြီးတော့နေရတယ်လို့သူကပြောပြပါတယ်လေကေကောဒေတာတွင်တိုက်ပွဲဖြစ်ပွားတာတော့3လကျော်ကြာမြင့်လာပြီဖြစ်ပါတယ်လေကေကောအပါဝင်ကျေးရွာ9ရွာကစစ်ဘေးရှောင်နေရသူအစုဖွဲ့9နေရာမှာလူဦးရေ6152ဦးကတော့ထိုင်းမြန်မာနယ်စပ်တောင်ရင်မြစ်ဘေးနေရာတလျှောက်မှာခိုလုံနေရစေဖြစ်ပါလေခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရုရှားယူကရိန်းစစ်ပွဲအခြေအနေနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတင်ဆက်ပေးကြပါမယ်ရုရှားရဲ့လက်နက်ကြီးထံတွေအဆက်မပြတ်ပြင်းထန်ခုခံနေရတဲ့ယူကရိန်းနိုင်ငံအနှံ့ကမြို့ရော်တွေမှာလူတွေသိမ်းတဲ့ချီပိတ်မိနေကြပြီးအထိဒုက္ခဆိုးရွားစွာကြာရောက်နေပါလေခင်ဗျာရုရှားရဲ့အမြောက်ကြီးဒုံးကြီးတွေပစ်ခတ်မှုအောက်ကယူကရိန်းလူတွေရက်ွက်တွေမှာအရက်သားထိခိုက်ဒေဆုံးမှုတွေဘလို့မှတားမနိုင်စီမရမြင့်မားနေပြီးအသက်မသေးပဲရှင်တန်နေတဲ့လူတွေကလည်းအငတ်ဘေးစိုက်လူလူအခြေအနေဖြစ်နေပါတယ်ယူကရိန်းမြောက်ပိုင်းကီယက်မြို့တော်နီးကအဲဖင်မြို့မှာဆိုရင်လူတွေဟာတနိုင်တစ်ပိုင်းအထုပ်လေးတွေဒါသမီးငယ်တွေအိမ်မွေးခွေးလေးကြောင်လေးတွေကိုပိုက်ပြီးချီလင်းထွက်ပြေးခဲ့ကြရပါတယ်ဒါပေမဲ့လည်းမနေ့ကတနင်္ဂနွေကဆိုရင်အဲ့ဒီစစ်ဘေးဒုက္ခသည်တွေပြေးရလန်းအဲဖင်မြို့ပြင်မှာလက်နေကြီးကြီးကြပြီးယောက်ျားမိန်းမကလေးအိမ်ဝယ်ဆုံးတေဆုံးခဲ့ရတယ်လို့မျက်မြင်ကိုတွေ့ကြုံတွေ့ရသူတွေကပြန်ပြောပြပါတယ်ယူကရိန်းရှိဘက်ချမ်းဆူမီဆိုတဲ့မြို့မှာရှိနေတဲ့အိန္ဒိယကနေကျောင်းလာတဲ့ကျောင်းသားတယောက်ကလည်းသူအစာသေးချာမစားရတာသတင်းတစ်ပတ်ကျော်သွားပြီလို့ BBC ကိုပြောချက်အရသိရပါတယ်။သူ့မှာရှိနေတဲ့အာဟာရဖြစ်ပရိုတိန်းအမှုန့်တွေကိုနှင်းနေတဲ့အကြီးဖျော်တောက်ပြီးအခုရက်ပိုင်းတွေမှာအသက်ဆက်နေရတာလည်းဖြစ်ပါတယ်ခင်ဗျာ။ဒီအချိန်မှာရုရှားရဲ့ပစ်ခတ်မှုတွေဟာစီးရီးပစ်မှတ်နဲ့အရက်ဖက်လူနေရက်ွက်ရဲလို့ပုံပြီးမခွဲခြားတော့ပဲအဆက်မပြတ်ပစ်ခတ်နေတာဖြစ်တယ်လို့လည်းကိုတွေ့ကြုံနေရသူတွေကပြောပြပါတယ်ရုရှားတပ်တွေဟာအရက်ဖက်ပြစ်မှတ်တွေကိုအခုအနေထားထက်ပို့ပြီးတော့တိုက်ခိုက်လာလိမ့်မယ်ဆိုပြီးယူကရိန်းသမ္မတဇယ်လန်စကီးကလည်းပြောပါတယ်ရုရှားဟာယူကရိန်းမျိုးပြလူနေရက်ွက်တွေရဲ့အနီးတစ်ဝိုက်မှာရှိနေတဲ့စစ်ရုံလုပ်ရုံတွေအားလုံးကိုပြစ်မှတ်ထားဘုံကျဲတာမျိုးလက်နက်ကြီးတွေဒုံးကျည်တွေနဲ့ပြစ်ခတ်တာမျိုးတွေဆက်ပြီးတော့ကျူးလွန်မှာဖြစ်တာကြောင့်ဒါဟာကြံရွယ်ချက်ရှိရှိတက်ဖြတ်နေတာဖြစ်တယ်လို့သမ္မတဇယ်လန်စကီးကဆိုပါတယ်လူတွေအနေနဲ့ထွက်မပြေးလို့မဖြစ်ထွက်သွားရမယ့်အခြေအနေမျိုးမှာကြာရောက်နေပါတယ်။လူတွေဘေးလွတ်ရာထွက်သွားနိုင်အောင်လမ်းကြောင်းတွေဖွင့်ပေးမယ်ဆိုတဲ့ဂရုစကားမျိုးတွေကြားရပေမဲ့
Ladri Pimalababu, Sanamu Lanyoni Pilame Esa, Twiribe, Lantuayare Subi, Tamara Zelenskiga, Sekansamu, Pimian Tanane, Piosu Kevade, and also ye see why ye pay so Muriha, Rashaya Yellow Mugu, Matincho Naimusura, Tin Shala Elule, Tamara Zelenskiga, Nanganaga Midazugu, Piovarekamia. Chimmy never got drained as such a maracamia. Chimmy name Mindamune, Tiny don't did that way. Name is shilling in it. Piduri Tigamu, Machizibo. Let your mind is shilling yet well. My shin sep is Igriari, Lu and Nirello, Mindat CDF. Think at Dayentangani, Tiawade. Kagaro, Mimio, Mindy, Piane, Shilling, Lode, Chema. Sagria, a coup by no, Po Sechayara, what? A good old me, Popali, Niari name, Matangare, Niari so. Lugawe, Popali, two biro, Shayara, so raw. So in yare, security dogere, tore down the shout like beetle, shilling yara bo. Sechayama yadarigu, tore down a twala, quen pita balu. Ting at the yin tit, tayimuga, sobare. Ting at the yin, name me a dream, mind bog when mujang, lutikaimu, machine debe me. Sigon si daga, lena gene, piacada jaw. Sibishan sakani, sibishan oo, te songare lu, tiabare. Made a mule at win, sigon si dead, town tare. Mimio my name me a dread, lunga utamane, te songabi. Never bong yin piatuare. At that don't need you, make a late own it, never let Tony Piadore. At that the net, you a Jalitucci jump the Lungari Usambi, Losongera le Pibarekmia Masla Koneyet, Nilagin Tonaiti, Nelson Yashire, Drenigo, Tensa Pigera Bakmia, Mizima Divi, go some your jishu, Apijare, Pieta Bone, Yamabu Pida Ba, Coven and Nika Yoga, Kimwega, Sianashin Sunday Sola Auga, Mianzon, Lumia Chabazijo, Sumogon, Tonayabare, Tujare, Drenin, Duchin, Rumachagema, Pianle, Sundi Jabamia.